မင်္ဂလာပါခင်ဗျာ KCC ကွန်ပျူတာသင်တန်းမှကျူဆိုပါရခင်ဗျာကျွန်တော်နာမည်ဟိမကျော်ပါကျွန်တော်ဒီနေ့မျှဝေပေးမယ့်သင်ခန်းစာလေးဟာ Corel X7 installation လုပ်တဲ့နေ့လေးပါ install လုပ်စရာ program လို့ကျွန်တော် link လေးတင်ပေးထားပါတယ်တကယ်လို့မလိုအပ်ဘူးဆိုရင်တော့ကျွန်တော်ဒီ download မလုပ်စေချင်ပါဘူးဘာလို့လဲဆိုရင် file size အရင်ကြီးလို့ပါ800 megabyte ချော်ပါတယ်ဒါဆိုရင်ဒီဘလူးလေးကတော့ကျွန်တော် online class ပေါ့နော် graphic online class ကကျောင်းသားကျောင်းသူတွေအတွက်ကျွန်တော်ရည်ညွှန်းပြီးတော့မြောက်ဝေးထားတယ်ဒီသင်ခန်းစာ video file လေးပါနော် okay ဒါဆိုရင်ကျွန်တော် link လေးကနေ download လုပ်ပြီးသွားပြီဆိုရင်ဒါမှမဟုတ်ကျွန်တော်နီးစက်ရာဒီ installation ရောက်ခွေရောင်းတဲ့ဆိုင်ပေါ့နော် installer ခွေရောင်းတဲ့ဆိုင်မှာလည်းကျွန်တော်ဒီ Corel ခွေလေးတွေဝယ်ပြီးတုံးလို့ရပါတယ်ဒါဆိုရင်အခုကျွန်တော်ပေးထား link လေးက download လုပ်ထားတယ်ဆိုရင် raw file လေးနဲ့ချုပ်ထားတဲ့ file လေးရပါမယ်အဲ့ raw file လေးကို right click နဲ့ extract here ဆိုပြီးဖြည့်ချပေးပါနော် okay ဒါဆိုရင် extract here ဆိုတာလေးဖြည့်လိုက်မယ်အဲဒါမဲ့ကျွန်တော်ရှိနေပြီသားလို့ပြောလို့ဒီမှာ yes to all ပေါ့ဒါလေးနေလိုက်မယ်သွားနေလိမ့်မယ်ခဏလေးစောင့်ဖြည့်သွားပြီဆိုရင်ကျွန်တော်တို့ဒီပေါ်မှာ Corel X7 ဆိုတဲ့ folder လေးရောင်းနေပါလိမ့်မယ်အဲ့ဒီ folder လေးကိုနှစ်ချက်နေလိုက်ပါပြီးရင် software လေးနှစ်ခုတွေ့ပါလိမ့်မယ်နော် 32-bit version အတွက်ရယ် 64-bit version အတွက်ရယ်ဒါဆိုအရင်ဆုံးကျွန်တော်တို့တည်ထားမှာကိုယ့်ရဲ့ computer window version ပါတုံးလဲပေါ့နော် window system type ပါတုံးလဲဆိုတာလေးသိဖို့လိုတယ်အဲ့တော့ကျွန်တော်တို့ computer လေးကို right click နဲ့ this pc ပေါ့နော်ဒါကတော့ window 10ဆိုတဲ့အတွက် this pc ဆိုတာလေး right click နဲ့ property ဆိုတာလေးကိုသွားပါပြီးသွားပြီဆိုရင်ဒီမှာ system type ဆိုတဲ့နေရာမှာသွားကြည့်ရင်ဒီ computer လေးဒီ 64-bit version တုံးထားပါတယ်အဲ့တော့ပြေးလိုက်မယ်ကျွန်တော်ရွေးဖို့လိုတာဒီ 64-bit version မှာ okay ဒါဆိုရင် 32-bit မျိုးတော့ 64-bit version ယူလိုက်မယ်အဲ့ဒီမှာ application ဒါဆိုရင်ကျွန်တော်တို့နောက်ကျရင် software တွေတွင်နေဆိုရင်ဘာ software ပဲတွင်တွင်ပေါ့နော်ဘယ် installer file တွေပဲ run run အရင်ဦးဆုံးကျွန်တော်တို့ run ရမယ့်ရှားရမယ့် file ဒီ application file ပါနော် application file တခြား file file တွေအများကြီးပဲတွေးလိမ့်မယ်အခုဆိုလေဒီမှာကျွန်တော်တို့ file တွေအများကြီးတွေးလိမ့်မယ်အဲ့တော့အဲ့ဒီမှာအများဆုံးအဓိကယူရမှာပါလေဆိုရင် application file ဆိုလေးရှားပါတကယ်လို့ application file တစ်ခုတည်းပုံနေကျွန်တော်တို့ setup တော့မဟုတ်ဒီသူ့ရဲ့နာမည်ကြီးလိုက်ရှားမယ်ပေါ့နော်ဒါကတော့ကျွန်တော်တို့နောက်ဆက်ဆက်သွားပို့လို့မယ်အခု application file ရှား file လေးကိုရှားမယ်သူ့ကို run ပြအောင်ပါပဲဒါဆိုရင်သူ့ကိုနှစ်ချက်နေလိုက်မယ်ဒါဆိုရင်ဘာမှလုပ်စရာမလိုဘူးเนาะသူကအော်တိုသွားနေမှာဒါလေးကနေဆောင်းလိုက်မယ်ပြီးတိုင်းသူကသူ့ပေါ်လာလေးကို yes လုပ်ပြီးပါเนาะမပေါ်ဘူးဆိုရင်နေစရာမလိုပါ B ISS ဆိုတာလေးကိုနေပေးပါပြန် next ဆိုတာလေးသွားပါပြီးရင် I do not have ပဲเนาะ serial number မရှိဘူးပဲပြောမယ်ပြီးရင် next ကိုသွားပါပြီးရင် type key install ဆိုတာလေးနှိပ်ပေးပါဒါလေးပြီးခဏလေးစောင့်ပေးပါမယ်เนาะတခုပြောစရာရှိတာအဲ့ကျွန်တော်တချို့ set လေးတွေမှာဒါလေး install လုပ်နေတဲ့အချိန်မှာသူ internet ချိပေးရလေးရှိရနော်ဒီကလို့ဟိုဒီကြားထဲမှာအရာကြီးတက်နေရဆိုရင်သူ file တွေလိုနေတယ်ပြောရဆိုရင်ကျွန်တော် internet လေးချိပေးရမှာပဲเนาะလေးပြောင်းကနာဆောင်လိုက်ပါမယ်ဒါလေးပြီးသွားရင်တော့ software installation လုပ်တဲ့ပိုင်းတော့ပြီးသွားပြီပြီးရင်နောက်တဲ့ကျွန်တော် license key ထည့်တဲ့ပိုင်းလေးကိုဆက်သွားမှာပါဒါဆိုရင်ကျွန်တော်ပြီးသွားပါပြီเนาะအဲ့ချိန်တိုင်း finish ဆိုတာလေးနှိပ်ပေးပါเนาะ okay Corel X7 ဆိုတဲ့ program လေးကျွန်တော် desktop ပေါ်ရောက်သွားလိမ့်မယ်အဲ့ချိန် program လေးကိုနှက်ချင်နေလိုက်မယ်เนาะဒါပေမဲ့ program လေးက license key မထည့်ရသေးဘူးเนาะကျွန်တော် key လေးထည့်တဲ့အပိုင်းလေးကိုဆက်သွားရမှာပါကနေ news လေးသွားပါနော်ပြီးတော့ရင် register leader ဆိုတာလေးနှိပ်ပြီနော် register leader ဆိုတာလေးနှိပ်ပါပြီးရင် continue ဆိုတာလေးသွားပါဒါဆိုရင်ကျွန်တော် program လေးပွင့်လာပြီအဲ့ထိမှအပေါ်ထိမှဆိုကျွန်တော်ကြည့်လိုက်မယ်ဆိုရင်ဒီ evolution version လို့ပေါ်နေလိမ့်မယ်ဒါဆိုရင် license key မထည့်ရသေးဘူးရပ်ပေါင်း30ပဲတုံးလို့ရမယ်ရပ်ပေါင်း30ကျားနဲ့ auto software တုံးလို့ရမှာမဟုတ်တော့အဲ့တော့ license key ထည့်တာလေးဆက်သွားပါမယ်ကြည့်ကြလေးရနေပေးလိုက်မယ်။သူပေးလိုက်မှ license key down နဲ့ box လေးပေါ်လာပါမယ်။အဲ့ချိန်ညမှာ activate ဒီဘက်မှာနော် already purchase ပေါ့သူဝယ်ထားပြီးသား15ရက်ပဲသုံးတယ်နော်။15ရက်ကုန်ပါပြီလို့ပြောတယ်။ဒါဆိုရင် already purchase ပေါ့ဝယ်ထားပြီးသားပါပြီလို့ပြောမယ်။ပြီး enter serial number ဆိုတာလေးကိုနှိပ်ပေးပါမယ်။ဒီဘက်ကိုထိုးလိုက်မယ်နော်။အဲ့ဒီမှာအဲ software ထဲမှာ craft ဆိုတဲ့ program လေးပါတယ်နော်။အဲ့ craft ဆိုတဲ့ program လေးနှိပ်ပါ။ဒီခါကျတော့ဒီ craft file လေးက antivirus ကဖြတ်လိုက်တဲ့အခါမျိုးဆိုရင်ဒီ key gen ဆိုတာလေးကိုပြန်ပြီးတော့
ဖြုတ်ဖြီးချပေးပါเนาะဒီလိုရှိပြီးသားဆိုတော့မလို့ဖြီးချတာလေ right click နဲ့ extra ear ဆိုပြီးပြန်ဖြီးချလိုက်เนาะโอเคဒါဆိုရင်ကျွန်တော်ကီးချန်စွာလေးကိုနှစ်ချက်နေလိုက်မယ်ပြီးတော့ minor လေးနဲ့ခြုံလိုက်โอเคအဲ့ဒီမှာအခုကျွန်တော်သုံးပါ color x7 ဖြစ်တဲ့အတွက် product နေရာမှာ x7 စွာလေးယူเนาะ x7 စွာလေးယူလိုက်မယ်ပြီးတော့ရင်ဒီမှာ generate serial number စွာလေးနှိပ်ပေးပါokay အဲ့ဒီမှာ serial number လေးပေါ်လာမယ်ပေါ်လာတဲ့ serial number ကို copy ကူပြီးရင်ဒီဘက်ထဲမှာလာထည့် right click နဲ့ paste ပြီးတော့ရင် activate offline ဆိုတာလေးနှိပ်မယ်နော် sorry online နှိပ်မိတယ် activate offline ဆိုတာလေးနှိပ်ပါပြီးတော့ရင်ဒီထဲမှာ installation code လေးထွက်လာလိမ့်မယ်အဲ့ထွက်လာတဲ့ code လေးကိုဒီဘက်လာထည့်ပေးအောင်မယ်နော်ဆိုတာလေးကို copy ကူလိုက်မယ် copy paste ပြီးတော့ generate activation code ဆိုတာလေးထွက်လာနော် activator လေး activate key လေးထွက်လာမယ်နော် activation code ဆိုတာလေးထွက်လာလိမ့်မယ်အဲ့ဒီ code လေးကိုပဲကျွန်တော် right click နဲ့ copy ပြန်ကူးပြီးဒီဘက်ထဲမှာပြန်လာတဲ့ right click နဲ့ paste ဒီ core software လေးကတခြား software တွေဆိုင်တော့နည်းနည်းလေးတော့ရှုပ်တယ်ပုံမှန်ဆိုကျွန်တော်က serial key ထည့်လိုက်တာနဲ့ okay ပေးလိုက်တဲ့ခါလေးပြီးသွားပြီဒါပေမဲ့ဒီမှာတော့မဟုတ်တော့ installation code တွေတောင်းတယ်အဲ့ code ပြန်ထည့်မှာ activation code ထွက်လာတယ်အဲ့တော့ code လာထွက်လာတဲ့ code လေးကိုမှ software တွေပြန်ထည့်ပေးမှာဆက်သွားတော့လို့ရလိမ့်မယ်ပေါ့နော်ဒါဆိုရသွားပြီပြီးသွားပြီเนาะပြီးသွားရင် continue ဆိုတာလေးနေလိုက်ပါ okay လို့ပြီးလိုက်ရတယ်ပါဖြုတ်မှန်သွားလိမ့်မယ်เนาะပြီးသွားရင် close ဆိုတာလေးသွားပါဒါဆိုရင်တော့ကျွန်တော်ဒီမှာ software ပြန်ဖွင့်ကြည့်လိုက်မယ်သူကဒီ evolution version ပေါ့เนาะကျွန်တော်ခုနကြည့်တဲ့ evolution version ဆိုတာကြီးပျောက်သွားလိမ့်မယ်ဒါကတော့ close လုပ်လိုက်เนาะ close ဒါဆိုရင် software ပွင့်လာပြီအပေါ်မှာ evolution version ဆိုတာကြီးမရှိတော့ဘူး okay ဒါဆိုရင်ကျွန်တော်တုံးလို့ရသွားပါပြီ။ဒါဆိုရင် Core Software Installation လုပ်တဲ့အပိုင်းနေတော့ကျွန်တော်ပြီးသွားပါပြီ။ဒါလေးကိုစံကြည့်လို့ရမယ်လို့ထင်ပါတယ်။အဆင်ပြေတာရှိရင်ကျွန်တော်မေးလို့ရပါတယ်။အဆင်ပြေမယ်လို့ထင်ပါတယ်။အဆင်ပြေပါစေခင်ဗျာ။